အားလုံးပဲမင်္ဂလာပါ UK Match D ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်အခုရောပပြိုင်ပွဲတွေအားလုံးလည်းပြီးပြီး La Liga Serie A နဲ့ဒါ Premier League ပွဲတွေအားလုံးပြီးတဲ့အချိန်မှာအပြောင်းရွှေ့ဈေးကွက်ကိုခတ်သွက်လုပ်နေတဲ့တသင်းရှိတယ်အဲ့ဒီတသင်းကဘယ်သူလဲဆိုတော့ FC Barcelona အသင်းပါဘာဆိုနာအသင်းကပြီးခဲ့တဲ့ရက်ပိုင်းတုန်းက Sergio Aguero ကို2နှစ်စာချုပ်နဲ့သဘောတူလိုက်ပြီး Aguero မတိုင်ခင်မှာပဲတပတ်2ပတ်လောက်လိုမှာ Manchester City ရဲ့နောက်ခံလူ Eric Garcia ကိုလည်းခေါ်ထားပြီးဆိုတော့ Barcelona အနေနဲ့အခုနောက်ထပ်ကစားသမား2ယောက်ကိုသဘောတူညီမှုရပြီးတော့အပြောင်းရွှေ့ဈေးကွက်တွေဖွင့်မဲ့ဂျွန်လတောင်မရောက်သေးဘူးသူတို့ကကစားသမား4ယောက်ကိုခေါ်ယူဖို့သဘောတူညီမှုရရှိသွားပါပြီဘာဆိုနာအသင်းကအားလုံးလည်းသိထားတဲ့အတိုင်းဗန်နိုင်းဆိုင်ရာအခက်အခဲတွေကြောင့်အကျွေး1.2 ဘီလီယံအထိအကျွေးတင်နေတယ်ဒီနေရာမှာ American Bank တစ်ခုကဘာဆိုနာရဲ့ဥက္ကဋ္ဌ La Porta ကိုယူရိုတန်း900ထုတ်ချီးပြီးတော့အချိန်တိုင်းတာတစ်ခုထိဒါအခွင့်အရေးပေးမယ်ဆိုတဲ့အတွက်ကြောင့်ဘာဆိုနာကအပြောင်းရွှေ့ဈေးကွက်တင်ကိုခတ်သွက်လှုပ်ရှားဖို့လုပ်လာတယ်ဒီနေရာမှာသူတို့ရဲ့အဓိကတာဂက်ကမက်ဆီအသင်းမှာဆက်ရှိဖို့ဖြစ်တယ် ESPN အပါအဝင် report တွေကတော့ဘာဆိုနာအသင်းမှာမက်ဆီဆက်ရှိလိမ့်မယ်လို့ဆိုထားတဲ့ report တွေအများကြီးရှိတယ်ဒါကတပိုင်းပေါ့ဒါပေမဲ့ဘာဆိုနာအနေနဲ့ဈေးကွက်တွင်ကအပြောင်းရွှေ့တွေအားလုံးကိုခတ်သွက်လုပ်နေတဲ့အချိန်လက်တလုံးမှာဘာဆိုနာအသင်းအဓိက target ထားသူက Sergio Aguero ပါဆိုတော့ Sergio Aguero က Man City ကထွက်တဲ့အခါ Champions League ဘောလုံးပွဲအပြီးမှာဘာဆိုနာနဲ့တရားဝင်2နှစ်စာချုပ်ချုပ်ဆိုတဲ့ဆိုတဲ့အကြောင်းကိုထုတ်ပြန်ကြေညာမယ်အဲ့ဒါပြီးတာနဲ့ Eric Garcia ကလည်း9နှစ်စာချုပ်နဲ့သဘောတူညီမှုရကြောင်းကိုဘာဆိုနာကပဲထပ်ပြီးတော့ confirm လုပ်မှာဖြစ်တဲ့ကြောင်း Champions League ဘောလုံးပွဲပြီးရင်ဘာဆိုနာက Manchester City ကစားမ2ယောက်ကိုတရားဝင်ကြေညာမယ်ပြီးတာနဲ့ဘာဆိုနာအသင်းကလက်ရှိမှာ Liverpool ရဲ့ကွင်းလယ်ကစားမ Wijnaldum ပေါ့ Gini Wijnaldum ကိုဘာဆိုနာကလက် shot လိုက်ပြီလို့အစောပိုင်း report တွေမှာဖော်ပြထားပေမဲ့ Ronald Koeman ကိုယ်တိုင်ကဒီကစားမကိုလိုချင်တယ်လို့ကလပ်အသင်းရဲ့ဥက္ကဋ္ဌကိုတောင်းဆိုလိုက်တဲ့အတွက်မနေ့ညက Gini Wijnaldum ရဲ့ agent ဖြစ်သူဟာဘာဆိုနာအသင်းရဲ့ Camp Nou ကနေထွက်လာခဲ့ပြီးတော့သူတို့ကြားမှာဆွေးနွေးမှုအောင်မြင်သွားပြီလို့ဆိုထားတယ်။ဒါကိုကြည့်ချင်းအဖြစ်နယ်သာလန်လက်ရွေးစင်ကစားမဟာဘာဆိုနာအသင်းကို2024ထိရှိမဲ့3နှစ်စာချုပ်နဲ့ပြောင်းရွှေ့မယ်။ပြောင်းရွှေ့ခြင်းကအလွတ်ပြောင်းရွှေ့ခြင်းဖြစ်တဲ့အတွက်ကြောင့်ဘာဆိုနာအသင်းကနောက်ထပ်အလွတ်ပြောင်းရွှေ့ခြင်းနဲ့ရနိုင်မဲ့ကစားမတစ်ယောက်ကိုထပ်ရမှာဖြစ်ပါတယ်ဆိုတော့ Ronald Koeman အတွက်အခုလောလောဆယ်မှာနောက်ခံလူဖြစ် Eric Garcia ကွင်းလယ်ကစားမ Gini Wijnaldum တိုက်စစ်မှုက Sergio Aguero 3ယောက်ရထားပြီသူတို့ဘက်ကနောက်ထပ်ကစားမ2ယောက်ကိုထပ်ခေါ်ဖို့လုပ်နေတယ်လက်လောနေထားရဒါဘာဆိုနာအသင်းအားလုံးသိထားတဲ့အတိုင်းပြင်သစ်ကလီယွန်ရဲ့တိုက်စစ်မှု Memphis Depay ကိုယ်တိုင်ကစာချုပ်တက်တန်းကုန်ဆုံးပြီး Ronald Koeman ရဲ့အသင်းကိုပြောင်းရွှေ့ခြင်းတယ်လို့လည်းသူကိုယ်တိုင်တောင်းဆိုထားတဲ့အတွက်ဘာဆိုနာအသင်းကဆွေးနွေးမှုကအဆင်ပြေပြီးနောက် Fabrizio ရဲ့အဆိုအရပဲ Memphis Depay ဟာလည်းဘာဆိုနာနဲ့ဂျာမှာ final decision ပဲကြံတော့တယ်အားလုံး okay သွားတဲ့အတွက်ကြောင့်သူဟာမကြာမီချိန်တွင်းမှာပဲဘာဆိုနာကိုနောက်ထပ်ပြောင်းရွှေ့မဲ့ကစားမတစ်ယောက်ဖြစ်တယ်လို့ဆိုလိုက်တဲ့ကြောင့်အဲ့မှာနေကစားမ4ယောက်ဖြစ်သွားပြီဆိုတော့ Memphis Depay နဲ့တေချာပေါက်ပြောင်းပြီး Wijnaldum က agent ကိုယ်တိုင်က confirm လုပ်ထားတဲ့အတွက်ကြောင့်2024ထိရှိမဲ့3နှစ်စာချုပ်ချုပ်မယ် Eric Garcia က2026ထိရှိမဲ့5နှစ်စာချုပ် Sergio Aguero က2023ထိရှိမဲ့2နှစ်စာချုပ်ချုပ်မယ်ပြီးတာနဲ့ဘာဆိုနာအသင်းကနောက်ထပ်တစ်ယောက်ကိုခေါ်ယူဖို့ဆွေးနွေးနေတယ်အဲ့ဒါက Mino Raiola ရဲ့ကစားမဖြစ်တဲ့ AC Milan ရဲ့ဂိုးသမား Donnarumma ပါ Gianluigi Donnarumma က22နှစ်ပဲရှိတယ်ဒီဂိုးသမားကိုဘာဆိုနာကခေါ်ခြင်းတဲ့အတွက်ဆွေးနွေးလျက်ရှိတယ်အဓိကဆွေးနွေးရတဲ့အကြောင်းကဘာလဲဆိုတော့ AC Milan အသင်းကပြင်သစ်ချန်ပီယံပူပူနွေးနွေးဖြစ်ထားတဲ့ Lille ရဲ့ဂိုးသမား Mike Maignan ကိုယူရို16တန်းနဲ့သဘောတူညီမှုရရှိပြီးတော့2026ထိရှိမဲ့စာချုပ်နဲ့ခေါ်ယူဖို့သဘောတူလိုက်ပြီးတော့မီလန်ကိုမကြာမီချိန်တွင်းမှာပြောင်းရွှေ့လာတော့မှာဖြစ်တယ်ဒါကိုကြည့်ချင်းအပြင် AC Milan ရဲ့ဂိုးသမားဖြစ်တဲ့ Gianluigi Donnarumma ကစာချုပ်တက်တန်းကုန်ဆိုပြီးတော့ AC Milan နဲ့ဂျာမှာစာချုပ်တိချုပ်ဆိုဖို့သဘောတူညီမှုမရသွားတယ်ဆိုတဲ့အချက်ပဲအဲ့ချက်ကိုဘာဆိုနာကသိတဲ့အခါဘာဆိုနာအသင်းက Mino Raiola ကိုစပြီးတော့ဆက်သွယ်ခဲ့ပြီးတော့ Donnarumma ကိုခေါ်နိုင်ဖို့စပြီးတော့ဆွေးနွေးလာတယ် Donnarumma ကိုလိုချင်တဲ့အသင်းထဲမှာ Chelsea လည်းပါတယ်ဒါပေမဲ့ဘာဆိုနာအသင်းကပို့ပြီးတော့အချိန်နေကောင်းနေတယ်ဆိုတော့ကျွန်တော်စဉ်းစားတာပေါ့ဘာဆိုနာက Donnarumma ကိုခေါ်တာတော့ဟုတ်ပါပြီသူတို့ရဲ့လက်ရှိကစားမှာအန်ဒရီတက်စတီဂန်တယောက်လုံးရှိတဲ့နေရာဘာကြောင့်ခေါ်မှလဲရှင်းပါတယ်ဘာဆိုနာအသင်းကဘာနိုင်ဆိုင်ရာအခက်အခဲတွေဖြစ်တဲ့အတွက်ဒူနာရူမာကလည်းအန်ဒရီတက်စတီဂန်လိုပဲ world class ဆင်းရှိတဲ့ကစားမတယောက်ဖြစ်တော့ဒီဂိုးသမားကိုအလွတ်ပြောင်းရွှေ့နေရပြီးတော့မှအန်ဒရီတက်စတီဂန်ကိုယူရိုတန်း80လောက်နဲ့သူတို့ပြန်ထုတ်ဖို့လုပ်မယ်
မာအန်ဒရီတက်စတီဂန်ကပြီးခဲ့တဲ့နွေရာသီကမှဘာဆိုနာနဲ့စာချုပ်ရှော့ယူထားပြီးတော့သဘောတူညီထားတဲ့အတွက်အဲ့ဒီတိုင်းပဲဒူနာရူမာကိုသာဘာဆိုနာဘက်ကစာချုပ်ချုပ်ဆိုနိုင်ခဲ့ရင်မာအန်ဒရီတက်စတီဂန်ကိုရောင်းချမယ်လို့ဆိုထားတယ်လက်တော့မှာတော့ဂိုးသမားလိုနေတဲ့ဘရူရှာဒေါ့မန်ကသူ့ကိုလိုချင်ကြောင်းသတင်းတွေမှာဖော်ပြထားတဲ့အတွက်ဘာဆိုနာရဲ့ဂိုးသမားမာအန်ဒရီတက်စတီဂန်ကဘွန်ဒက်စ်လီဂါကိုအပြီးသက်ပြောင်းရွှေ့သွားနိုင်ပြီးတော့မြင့်မားတဲ့ပြောင်းရွှေ့ခြင်းနဲ့ပြောင်းသွားနိုင်မလားဆိုတဲ့အချက်ဆိုတော့အခုလောလောဆယ်မှာဘာဆိုနာအသင်းကဂိုးသမားဆိုရင်ဒူနာရူမာဟာဘာဆိုနာကိုရောက်လာနိုင်ဖို့တော်တော်လေးအခြေအနေများတယ်လို့ report တွေတော်တော်များများမှာဖော်ပြထားတယ်နောက်ခံလူEric Garciaကွင်းလေကဂျီနီဗိုင်နယ်တန်ကွင်းလေနဲ့တောင်ပန်ကိုကောင်းကောင်းကစားနိုင်တဲ့မန်ဖီဒီဘိုင်နဲ့တိုက်စစ်ပိုင်းကဆာဂျူအကွဲတို့ဆိုတော့အလွတ်ပြောင်းရွှေ့ခြင်းနဲ့ကြီးပဲဘာဆိုနာကကစားမ9ယောက်ကိုသူတို့ခေါ်ယူဖို့သဘောတူညီမှုရထားတော့မယ့်အခြေအနေမျိုး4ယောက်ကသဘောတူပါပြီးကျန်တဲ့1ယောက်ကိုပဲသူတို့ဆက်ပြီးကြိုးစားနေတယ်ရိုနယ်ကူမန်အနေနဲ့ဒါသူတို့ဘက်ကတောင်တင်းနဲ့ squad တစ်ခုဖြစ်လို့ရှိရင်တော့ကစားမအထုပ်တွေကိုလည်းစတင်ပြုလုပ်မယ်လို့ဆိုထားတယ်တေချာတော့လာပေါ်တာရဲ့အသင်းကနွေရာသီမှာအပြောင်းရွှေ့ဈေးကွက်အတွင်းမှာငွေတွေအများကြီးသုံးတဲ့လှုပ်ရှားမှုထက်အလွတ်ပြောင်းရွှေ့ခြင်းနဲ့ရနိုင်မဲ့ကစားသမားတွေကိုသာအဓိကခေါ်ယူဖို့ဆုံးဖြတ်ခဲ့တဲ့အချက်ကသူတို့ရဲ့ဗန်ဒိုင်းဆိုင်ရာအခက်အခဲတွေကြောင့်ဆိုတာကိုဝန်ခံထားတယ်။သိကြတော့ဘာဆိုနာဥက္ကဋ္ဌကိုယ်တိုင်ကသူတို့ရဲ့အသင်းကောင်းဆောင်လီယိုမက်ဆီကိုစာချုပ်သက်တမ်းတိုးဖို့ကအဓိကဖြစ်တဲ့အတွက်ကြောင့်မက်ဆီလိုချင်တဲ့ကစားသမားမျိုးတွေလိုအပ်တဲ့ကစားသမားတွေကိုသူတို့ဘက်ကအကောင်းဆုံးဖြည့်တင်းဖို့လှုပ်ဆောင်ခဲ့တယ်ဆိုလဲဆိုထားတာလည်းဖြစ်တယ်။ဘာဆိုနာအသင်းအနေနဲ့ဒီနှစ်ရာသီမှာရောပြီးခဲ့တဲ့ရာသီကရောလာလီဂါ2ဖလားကို2နှစ်ဆက်လွဲချော်ခဲ့တဲ့အချိန်ချန်ပီယံလိမှာလည်း2015တဲ့ကအောင်မြင်မှုတွေဝေးကွာပျောက်ဆုံးနေတဲ့သူတို့အတွက်တကြော့ပြန်ချန်ပီယံလိစုဖလားကိုရရှိနိုင်မှုအခွင့်အရေးကောင်းနိုင်မလားလက်ရှိကစားပါတွေရဆိုရင်အကုန်လုံးကအသက်ကြီးကြတယ်ဗျာအေရစ်ဂါစီယာတယောက်ပဲ20ရှိတာဒါမန်ဖီဒီဘိုင်းဆို20ခွန်ရှိပြီးဆာဂျိုဂွဲရိုက33ရောက်တော့မယ်ဂျီနီဗိုင်ဒန်က30ဖြစ်တော့မယ်ဂိုးသမားဒူနာရူမာတယောက်ပဲ22နှစ်ကစားမအချို့ကတော့ငယ်တယ်ဒါပေမဲ့ဘာဆိုနာရဲ့မောင်းနှင်အားဖြစ်မဲ့ကစားမတွေဟာအသက်ကြီးနေတဲ့အတွက်ကြောင့်လာပိုတာနဲ့ရိုနယ်ကူမန်အတွက်နွေရာသီမှာဒီထက်ခေါ်ယူမှုတွေထပ်လုပ်သိနေလို့လည်းကျွန်တော်တို့မြင်တယ်ဘာဆိုနာရဲ့ဒီအပြောင်းရွှေ့ဈေးကွက်ရဲ့လှုပ်ရှားမှုပေါ်ပရိသတ်တွေဘယ်လိုမြင်ကြလဲကိုယ့်ရဲ့အမြင်လေးတွေကိုကိုမမဝင်ရောက်မှတ်ချက်ပေးကြပါလို့ပြောနေအားလုံးကိုကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်